စတင်မာလာ16နှစ်သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဒီကနေ့သတင်းတွေမှာတော့ပြည်ပကိုစံတင်ပို့မှုပြန်လည်ခွင့်ပြုခဲ့ပြီးတင်ပို့တဲ့ပမာဏရဲ့200ခန်းလုံးကိုအရန်ဆန်ဖြစ်ထားရှိရမည်။တရုတ်ဆောင်ရဲတိုက်မှုပြည်တော်စုတရားလွတ်တော်ကိုအထူးယူခံတင်သွင်းဖို့ရှိဟင်္ဒရာခရိုင်တွင်းရှိမြို့6မြို့လုံးမှာ ARD နဲ့ငဝုံမြင့်ရေးစိုးရင်မှအထက်ကျော်လွန်နေ။ဘင်းနောက်ပွဲရုံဝင်တွင်အုပ်စုဖွဲ့ချင်းချောင်းငွေတောင်းတဲ့အမှုကတရားလိုကိုစစ်ဆေး။နောက်ဆုံးအနေနဲ့ new feature ဖြစ်အခက်တွေ့နေကြတဲ့မဟာဗန္ဓုရဒရအသုံးပြုသူများဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းကပြည်တွင်းမှာဖြစ်ပွားခဲ့တဲ့ရေပင်းအန္တရာယ်ကြောင့်ပြည်ပစံတင်ပို့မှုကိုရပ်ဆိုင်းထားဖို့ညွှန်ကြားထားခဲ့ပြီးလက်ရှိမှာပြန်လည်တင်ပို့ဖို့ခွင့်ပြုခဲ့ပေမဲ့လည်းအကန့်အသတ်ချို့နဲ့သာခွင့်ပြုခဲ့တာဖြစ်ပါတယ်။စံတင်ပို့မဲ့ကုမ္ပဏီတွေအနေနဲ့မြေသည့်အမျိုးအစားစံနဲ့စံထွက်ပစ္စည်းကိုတင်ပို့သည်ဖြစ်စေတင်ပို့မဲ့ပမာဏရဲ့200ခိုင်နှုန်းနဲ့ညီများတဲ့အမထစံကိုတဘာဝဘေးရနေတဲ့အတွက်အရန်စံအဖြစ်ထားရှိရမယ်လို့ကုန်သွယ်ရေးဦးစီးဌာနကထုတ်ပြန်ပါတယ်။ဒီလိုတဘာဝဘေးအန္တရာယ်အတွက်ထားရှိထားတဲ့အရန်ဆန်တွေကိုအရေးပေါ်အခြေအနေအရလိုအပ်လာပါကစတင်တူလောင်ချိန်ကရှိခဲ့တဲ့ပေါက်စေးအတိုင်းနိုင်ငံတော်ရဲ့အစီအစဉ်နဲ့ရောင်းချပေးသွားမှာပါတဘာဝဘေးအန္တရာယ်အတွက်အရန်ဆန်ထားရှိရမယ့်သက်တမ်းကိုတော့လိုင်စင်ခွင့်ပြုချိန်ကနေ6လအထိသတ်မှတ်ထားရှိမှာဖြစ်ပါတယ်အခုလိုအရန်ဆန်ထားရှိဖို့နဲ့ပတ်သက်ပြီးမြန်မာနိုင်ငံစံစဘာအသေးချုပ်ကတာဝန်ရှိသူတဦးဖြစ်တဲ့ဒေါက်တာစိုးထွန်းကအခုလိုပြောပါတယ်ဟုတ်တယ်ပြန်ခွင့်ပြုလိုက်ရတယ်ဒါပေမဲ့သူကအကန့်အသတ်နဲ့ခွင့်ပြုတာပေါ့နော်အကန့်အသတ်ဆိုတာသူကပြန်ရင်900ပဲရှောက်ခွင့်ပြုတယ်တစ်ခါရှောက်ရင်တော့တစ်ခါရှောက်ပြီးတဲ့အောင်အရင်ကရှောက်ပြီးတော့မှရင်ကနေရှောက်ထားတဲ့လမ်းဖြစ်ပြင်ပြီးမှပဲတော့ခုရှောက်ခွင့်ပြုမှာသာသနာထောက်ခံစားပြင်တဲ့အီကိုရဲ့ဒုပါဆန်ကိုကိုယ့်ရဲ့ကိုယ်တော်မှာပူလောင်ပြီးသားရမယ်သူကသူကရင်နိုင်ငံတော်ကလူကန်ထုတ်ဆောင်ပေးရမယ်နော်ဒီသေးကိုဘယ်တော့မှပြောတော့သူကခွင့်ပြုရအကန့်အသတ်နဲ့ခွင့်ပြုတာကျွန်တော်ခွင့်ပြုနေတော့ပါဖြစ်နေဆိုလေသမားရဲ့စကားပေါ်တော့မယ်နော်သူလဲဆိုစောက်ပေါ်လာပြီအပေါ်တဲ့ခါကျရင်မဖြစ်လာနိုင်လို့ဆိုရင်ခဏဟုတ်ပါတယ်ပြဿနာပါဖြစ်နေဆိုစကားပြီးကြတဲ့ပြဿနာရှိပါနိုင်တော့နော်ဒါနဲ့ဒီကြားမှာတော့ဟိုနန်းစဉ်းစားမှာနော်အော်ကျွန်တော်ကတော့ခုနရင်တော့ကျွန်တော်ဉာဏ်ဉာဏ်ထားပြန်လို့ပဲတင်ပို့ပြန်တာလေအခုတော့ထားရမယ်ဆိုတော့နောက်ခုနပြောတဲ့တန်ကြီး900ဆိုတော့နည်းတယ်အဲတန်ကြီး900ဆိုတော့ဘာတမောမှရောင်းလို့မရဘူးနော်ဒီနေ့ကျခွင့်ပြုတယ်ဆိုမျိုးရှိကောင်းလို့အခက်ကျဲရှိတယ်လို့ကောင်းလို့တော့မလို့ဒီကောင်းနေတာပေါ့နော်။ဒါနမရတာခွင့်ပြုတယ်လို့ရှိတယ်။ဘယ်ကရောင်းလို့မရနိုင်ဘူး။မော်ပြီးကတန်းကြီးမတောင်းခွင့်မှတင်လို့ရတယ်ဒါ။ဒါရရင်ဆောက်ပြီးစမောတင်လို့ရအောင်နော်။တူလောင်ထားရှိတဲ့အရန်ဆန်တွေကိုစီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနကဖွဲ့စည်းတာဝန်ပေးအပ်ထားတဲ့အဖွဲ့ကတလတစ်ကြိမ်ကွင်းစင်းစစ်ဆေးသွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းကပြည်တွင်းမှာဖြစ်ပွားခဲ့တဲ့ရေပင်းအန္တရာယ်ကြောင့်ပြည်ပကိုစတင်ပို့မှုကိုစနေပါလ15ရက်နေ့ထိယာယီရပ်ဆိုင်းထားဖို့စံကုန်သည်တွေကသဘောတူညီထားပါတယ်။ထောင်ဒဏ်ကြခံနေရတဲ့သေဥဆောင်ရဲတပ်ကိုသမရလူငင်းချမ်းသာခွင့်စင်းမှာဦးစားပေးနေတဲ့ထဲသွင်းစဉ်းစားပြီးပြန်လွတ်ပေးဖို့အတွက်နေမကျော်နုပညာရှင်100ကျော်ကလက်မှတ်ရေးထိုးပြီးသမရထံကိုစနေပါလ15ရက်နေ့ကအသနာခံစာတင်သွင်းခဲ့ပါတယ်။မူရင်စေဝါလက်ဝဲတွေးရှိမှုနဲ့ထောင်ဒဏ်6နှစ်ကျော်ကြာခံနေရတဲ့တရုတ်ဆောင်ရဲတိုက်ကိုလွတ်ပေးဖို့ဝေလူကျော်ပြည်တီဦးနေတိုးဝိုင်းစုခိုင်သိန်းစတဲ့နာမည်ကြီးတရုတ်ဆောင်တွေအပါအဝင်မြန်မာနိုင်ငံရုပ်ရှင်အစီအယုံထုတ်လုပ်သူဒါရိုက်တာအပါအဝင်အမှုပညာရှင်တရားခန့်ကလက်မှတ်ရေးထိုးပြီးစက်တင်ဘာ15ရက်ကတမရထံအသနာခံစာတင်ပြထားတယ်လို့စာတိုရီရုပ်ရှင်နဲ့ဗီဒီယိုထုတ်လုပ်ရေးကကိုမျိုးစောကအခုလိုပြောပါတယ်အဲမနေ့ကတင်လိုက်ပါတယ်တရားဝင်မနေ့ကဒီလိုနေပါလေ။ကုလူမင်းအနေနဲ့တော့ရေးထားပြီးတဲ့စာကတော့ဟုတ်ပါတယ်။မတ်လကလည်းရေးထားပြီးတာပါ။ကျွန်တော်တို့အသားကိုလက်မှတ်တွေစုဆောင်းနေတာနဲ့ကျွန်တော်တို့ချက်ချင်းမတင်သေးပဲနဲ့အခုမှတင်တာပါ။ဒီနေ့မှစက်တင်ဘာလ15ရက်နေ့မှာတင်တာပါကျွန်တော်တို့။အဲကျွန်တော်တို့သုဆောင်ဒီသုဆောင်ဒီဒရိုက်တာတွေထုတ်လုပ်သူတွေအဲဒါများပါတယ်။ဟိုသုဆောင်တော့ကျွန်တော်တို့နေပါတယ်။အဲကျွန်တော်တို့အားလုံးပေါင်းရင်တော့90ပုံပါ။ကုလူမင်းပိုင်းတော့100ပါ။ဒါ့အပြင်တရုတ်ဆောင်ရဲတိုက်ရဲ့အမှုနဲ့ပတ်သက်ပြီးစက်တင်ဘာလကုန်မှာနေပြည်တော်ပြည်ထောင်စုတရားလွှတ်တော်မှာအထူးအယူခံတင်သွင်းဖို့ရှိတယ်လို့ကိုမျိုးစော်ကဆက်လက်ပြောပါရယ်။ရုပ်နယ်တရားရုံးမှာအမိချတဲ့တော့ကတရားခံတက္ကသတိတွေရောတရားလိုဘက်ကတတိတွေရောသတ်ဆိုချက်တွေရရဲတိုက်ဟာဟိုရဲရဲတိုက်ကိုဟိုလွှတ်ပေးရမယ့်ခြေအနေရှိပါတယ်။ဟုတ်ကဲ့။အဲ့တော့အဲ့ခြေအနေတွေမှာကျွန်တော်တို့တရားသူကြီးကတော့မိစ္ဆာကဏီမှာဒီရဲတဲ့ဟာပြုတ်ဆောင်ဖြစ်တဲ့နာမည်ကျော်ကြီးတဲ့ပြုတ်ဆောင်မင်းသားဖြစ်တဲ့အတွက်သူ့ရဲ့တက်တီတွေဟာသူ့ကိုချစ်ခင်တဲ့စိတ်နဲ့အလွယ်ကူပဲဆက်ဆိုပေးကြတယ်ဘယ်လိုက်ပြီးဆက်ဆိုပေးကြတယ်ဆိုပြီးတုံးတက်ပြီးတော့ထောင်နဲ့ချောင်းနဲ့ဆိုပြီးချလိုက်တာဖြစ်ပါတယ်အဲ့လိုချလိုက်တဲ့အခါကျတော့ကျွန်တော်တို့ကဒါဟာသူ့ရဲ့တက်တီတွေကိုသူ့မင်းသားဖြစ်လို့သူ့ချစ်တဲ့စိတ်နဲ့ဆက်ပေးတာကြောင့်
ဆက်မတင်တာကိုလိလိရှိရတဲ့သဘောတည်းပဲသိရပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒါကို UN တင်ပါတယ်သူကတည်းကမှခရိုင်ရောက်တဲ့အခါမှာခရိုင်ကနေတနည်းလျှော့ပေးပါတယ်အတက်ကိုဆက်တပါတယ်ထက်ကြရင်ထက်ကအာနာပိုင်ကဲဆိုသူရကဲဆိုဖြစ်တဲ့အတွက်သူတို့လုပ်ပေးနိုင်ပါလိမ့်မယ်တဲ့အဲ့လိုပြောတယ်ပြောတော့တိုင်းကိုဆက်တင်တယ်တိုင်းကိုဆက်တင်တော့တိုင်းမှာကျတော့ပေချခံရတယ်တိုင်းရနေပြီးတော့နေပြီးတော့ UN ကိုဆက်တက်တယ် UN တက်တော့လည်းပေချခံရတယ်အဲ့တော့အထက်ဖွဲ့စည်းတွေအာနာပိုင်နဲ့အထက်ဖွဲ့စည်းတွေဆင်ရောက်တဲ့အခါဒီမှုကိုကျန်းမာရေးမရှိဘဲနဲ့ပေချတာကြီးပဲချက်ချင်းပေချခံနေရတယ်။ဒါကြောင့်မလို့ရဲတဲ့ဟာနှစ်နာနေတယ်။အဲတော့ကျွန်တော်တို့ခုတော့ပြည်အောင်စုတရားလွတ်တော်ဒီလောက်ပေါ်မှာကျွန်တော်တို့တင်မယ်။အဲတော့ဒါတရားရေးလမ်းကြောင်းကနေပြီးတော့ဒါကျွန်တော်တို့ပြန်လည်ဆက်စပ်သုံးသပ်ပြီးပါဆိုပြီးကျွန်တော်တို့ကတရားလမ်းကြောင်းကနေပြီးတော့ကျွန်တော်တို့သွားပါတယ်တစ်ချောင်းလုံးလေ။ဟုတ်ကဲ့။ခုဆိုရင်ရဲလိုက်ထောင်ကြနေတာနှစ်နှစ်နဲ့သုံးလရှိပါပြီ။အဲတော့ဒီချိန်ကြီးအောင်ကျွန်တော်တို့ဟာဟိုဒီလိုတရားရေးလမ်းကြောင်းနဲ့ဒီတရားဥပဒေရဲ့ကာဝယ်ကိုတရှိခံစားဖို့ကျွန်တော်တို့ကြိုးစားအားထုတ်နေတာဖြစ်ပါတရုတ်ဆောင်ရဲတိုက်ဟာပြီးခဲ့တဲ့2013ခုနှစ်ဇွန်လလအတွင်းကမူရစ်ဆေးဝါးလက်ဝဲတွေ့ရှိမှုနဲ့ဖမ်းဆီးခံခဲ့ရကမူရစ်ဆေးဝါးလက်ဝဲတွေ့ရှိမှုပုံမှန်16ကားငယ်နဲ့တရားစွဲဆိုခံခဲ့ရပြီး2014ခုနှစ်ဧပြီလကကြောက်တကားမြို့နယ်တရားရုံးကအလုံးနဲ့ထောင်ဒဏ်6နှစ်ကြာခံစေဖို့အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့2014ခုနှစ်ကလည်းတရုတ်ဆောင်ရဲတိုက်ဟာသဒ္ဒနာညှိုးနှိုင်းစေမှုနဲ့ထောင်ဒဏ်1နှစ်အမိန့်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။AOD တိုက်ဒေသကြီးဟင်္ဒရာခရိုင်နယ်ရှိမြို့6မြို့စုံမှာ AOD မြို့နယ်ငဝုံမြေဟာစိုးရိမ်မက်ထက်ကျော်လွန်နေပြီးဟင်္ဒရာနဲ့အင်ကပူမြို့တို့မှာစိုးရိမ်မက်ထက်နှစ်ပေကျော်မြင့်တက်နေပါတယ်။စက်တင်ဘာ16ရက်ညနေ6နာရီအချိန်တိုင်းထွာချက်အရ AOD မြို့ရေဟာအင်ကပူမြို့မှာစိုးရိမ်ရေမက်အထက် 1.65 ပေမှာရှိနေပါတယ်။ဟင်္ဒရာမြို့မှာတော့စိုးရိမ်ရေမက်အထက် 1.13 ပေ၊ဇလုံမြို့မှာ 1.35 ပေကျန်ကင်းမြို့မှာ 3.43 ပေရှိနေပါတယ်။လေးညနာမြို့မှာတော့စက်တင်ဘာ16ရက်ညနေ6နာရီတိုင်းထွာချက်အရငဝင်မြေရေဟာစိုးရိမ်ရေမက်အထက် 1.33 ပေအထိမြင့်တက်နေပါတယ်။အခုလိုမြေရေတွေစိုးရိမ်ရေမက်အထက်ရောက်ရှိနေတာနဲ့ပတ်သက်ပြီးမိုးစလကသတိပေးချက်တွေထုတ်ပြန်ပေမဲ့ဒေသဆိုင်ရာတာဝန်ရှိသူတွေအနေနဲ့တိကျတဲ့သတင်းထုတ်ပြန်မှုတွေမရှိဘူးလို့ 11 Media Group ရဲ့ဟင်္ဒရသတင်းတောက်အောင်ကျော်မျိုးကပြောပါတယ်။ဒီအချိန်မှာအားလုံးပြည်သူတွေပါဝင်ဒီလူကြီးအပြင်ဖွဲ့ကြီးအားလုံးကဒီတက်မအောင်စိုးရိမ်စိတ်ရှိနေတဲ့အချိန်မှာကိုလာလဟာလာတွေကလည်းရှိတဲ့သဘောရှိတယ်ခင်ဗျ။အဲ့ဒါတွေကိုဒီလူတွေမြင်လူသားနေတာဝိလူသားရဲ့သရဘီကြောင့်ကြောင့်ဒီဌာနရဲ့ထုတ်ပြန်ချက်တွေဖြစ်တဲ့ဒီမြေကမ်းလေးမှာနေတဲ့သူတွေတတိယဦးအထံမှုဟိုအထူးသတိပြုနေတဲ့ထုတ်ပြန်ချက်တွေကိုပြီးတော့ရေးဆက်ပြီးတော့တက်နိုင်မတက်နိုင်အဲ့လိုအချိန်မှာထုတ်ပြန်ချက်တွေကိုဟိုဒေတာဆိုင်ရာအာဏာပိုင်တွေကလည်းပြည်သူကိုအပြီးပေးစေခြင်းနဲ့အနေထားရှိတယ်ခင်ဗျ။ဟုတ်ရဆိုတော့ဒီမိုးသလားတော့ထုတ်ပြန်မှုရှိတယ်။ဒါပေမဲ့မြေပြင်ချင်းတွေအရဂျွာတွေပြီးတော့ဒီရဒိတာဒီမှာဟိုအုပ်စုပိုင်းအပြန်လည်းထုတ်ပြန်ပေးမှုကမရှိတော့နေပါတယ်ခင်ဗျာ။ဟိုအရင်အရေးကြီးတဲ့ကာလမှာတင်ညာတော့ဟိုအရေးကြီးမှထင်ညာသလိုဖြစ်နေတယ်ခင်ဗျာ။ပုံမှန်အနေထားအားဖြင့်လည်းဆက်တက်နိုင်မနေနိုင်ဆိုတဲ့ဟာမျိုးအစိုးရရဲ့ဒီပြည်သူ့ရှင်တွေရဲ့သုံးသပ်ချက်တွေကိုသုံးသပ်ချက်တွေနဲ့ပြည်ပချက်တွေကိုတော့ဟိုမိုးသလားထုတ်ပြန်တဲ့အချိန်မှာအာဒီလိုပြည်အောင်လို့ထုတ်ပြန်ပေးဖို့လိုတာမျိုးအချိန်မျိုးရှိတယ်အခုလိုမြေရည်တွေမြင့်တက်နေတဲ့အတွက်အင်ကပူမြို့အတွင်းကအချို့ရွာတွေမှာဒေသခံတွေဟာနေရရွှေ့ပြောင်းနေထိုင်ရတာတွေရှိပြီးစာတင်ကျောင်းအချို့လည်းခိတ္တပိတ်ထားတယ်လို့ဆိုပါတယ်။အဲ့ဒီရွာတွေကဒေသခံတွေအနေနဲ့ရေရင်းရေကန်တွေရေဖုံးလွှမ်းကုန်တဲ့အတွက်တောက်ရည်အခက်အခဲလည်းရှိနေပါတယ်။မိုးရည်ကိုအားထားပြီးတောက်သုံးမှုအတွက်တောင်မိုးရည်ကိုတိုးလောင်ထားဖို့အခက်အခဲဖြစ်နေတယ်လို့ဆိုပါတယ်။မိုးလေဝသနဲ့ဇလဗေဒဦးစီးဌာနကတော့မြေကမ်းအနီးနဲ့မြေနှိပ်ပိုင်းနေထိုင်သူတွေအထူးသတိပြုနေထိုင်ဖို့သတိပေးချက်ထုတ်ပြန်ထားပါတယ်။လက်တလောချင်းနေရ AOD မြေကြီးဟာနောက်9ရက်အတွင်းဟင်္ဒရာနဲ့ဇလုံမျိုးတို့မှာစိုးရိမ်မက်ထက်ဆက်လက်တည်ရှိနိုင်သေးတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကခန့်မှန်းထားပါတယ်။စတင်မာလာ16ရက်နေ့ကဘီးနောင်ပွဲရုံဝင်းတွင်မှာအမျိုးသားတို့ကိုလူအုပ်စုနဲ့ချင်းချောင်းငွေတောင်းတဲ့အမှုဖြစ်စဉ်မှာတရားလိုဖြစ်သူကိုနောက်ပိုင်းခရင်တရားဥပမာဒုတိယကြိမ်မြောက်ဖြစ်ရုံးထုတ်ဆစ်ဆေးခဲ့ပါတယ်။ဒီမှုဖြစ်စဉ်နဲ့ပတ်သက်ပြီး 11 TV ကသတင်းထောက်နေမြောင်ကသွားရောက်သတင်းရယူထားပါတယ်။အောက်လောက်နှစ်ရက်နေမှာဘင်းအောင်ဝင်းတွင်မှာလူအုပ်စုဖွဲ့ပြီးငွေတောင်းရန်ခဲ့တဲ့အဖွဲ့ကိုဒီကနေ့စက်တင်ဘာလ16ရက်နေ့မှာရန်ကုန်အနောက်ပိုင်းခရင်တရားဥပမာတရားလိုကိုဒုတိယကြိမ်မြောက်ဆစ်ဆေးခဲ့ပါတယ်။အမှုဖြစ်စဉ်ကတော့မရန်ကုန်းမြို့နယ်နေကိုကျော်ကျော်ဟာအောက်လောက်နှစ်ရက်နေ့ညနေ၄နာရီခန့်မှာတရားကွက်ဘင်းအောင်ပွဲရုံဝင်ဂန်းကော်လမ်းမကြီးနဲ့ခရီးလမ်းတောင်မှာလမ်းလျှောက်နေစဉ်အင်းစိန်မြို့နယ်နေဝင်းစုံနဲ့15ဥပအဖွဲ့ကအငားရင်တစီဆိုင်ကယ်50နဲ့ရောက်လာပြီးကိုကျော်ကျော်ထံကနေငွေကျပ်300,000ရာ၎င်းမှာ9,000သာရှိကြောင်းပြောခဲ့ပေမဲ့ဝင်းစုံတို့အဖွဲ့ကချင်းချောက်တောင်းယူသွားတာကြောင့်
ပြင်းထောင်ရဲစခန်းကိုဖုန်းနဲ့ဆက်သွယ်တိုင်တန်းခဲ့ပါတယ်။လက်ရှိချိန်ထိအမှုမှာပါဝင်တဲ့15ဦးအနက်17ဦးသာဖမ်းမိထားကကြံ4ဦးကိုဖမ်းဝရမ်းထုတ်ထားပါတယ်။သူတို့ကိုဖမ်းမိတဲ့အချိန်မှာဒုတ်တွေဓာတ်တွေကိုလည်းအငှားရင်ထဲမှာတွေ့ခဲ့ရတာနဲ့ပတ်သက်ပြီးဒီနေ့တရားရုံးချိန်မှာတရားသူကြီးကတရားလိုကိုမေးမြန်းခဲ့ပါတယ်။အဲ့ဒီပြစ်စင်ကိုပြင်းထောင်နေမြေရဲစခန်းကပါစောက်369မြင်းဆောင်2015ပုံမှန်395နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။လာမယ့်ရုံချင်းကိုစက်တင်ဘာလ25ရက်နေ့တက်မှတ်ထားပေမဲ့လည်းအဲ့ဒီနေ့ကအစိုးရရုံးပိတ်ရက်ဖြစ်ကြားရောက်ပါကအော်တိုဘာလ2ရက်နေ့ကိုပြောင်းရွှေ့စစ်ဆေးမှာဖြစ်ပါတယ်။လက်ရှိရန်ကုန်မြို့မှာရင်ကျော်ပိတ်ဆို့မှုတွေကနေရာနဲ့ဖြစ်ပွားနေပါတယ်။နေရာနဲ့ဖြစ်ပွားနေတဲ့ရင်ကျော်ပိတ်ဆို့မှုတွေနဲ့မဟာဗန္ဓုရတ္ထာဒေါဘုံမြို့နဲ့အစင်ဘက်ချမ်းမှာတော့ရင်ကျော်ပိတ်ဆို့မှုတွေကစံချိန်တွေဖြစ်ပွားနေပါတယ်။ဒီသတင်းနဲ့ပတ်သက်ပြီး11 Watt TV ကသတင်းထောက် Harry Moon ကသွားရောက်သတင်းရယူထားပါတယ်။ဖိတ်ဆို့မှုတွေဖြစ်ပွားရတဲ့အခြေအနေတွေဟာစိုးဝါးစွာပျက်စီးနေတဲ့မဟာဗန္ဓုလတံတားကိုပြုပြင်မှုတွေဆောင်ရွက်နေတာကြောင့်ဖြစ်ပါတယ်။အခုမြင်တွေ့နေရတာကတော့မဟာဗန္ဓုလတံတားအနီးမှာရှိတဲ့ရင်ကျောဖိတ်ဆို့မှုအခြေအနေတွေပဲဖြစ်ပါတယ်။အခုလိုမျိုးရင်ကျောဖိတ်ဆို့မှုတွေဖြစ်ပေါ်နေရတဲ့အကြောင်းအရာကတော့တံတားပေါ်မှာလမ်းပြုပြင်မှုတွေကိုပြုလုပ်နေတဲ့အတွက်ကြောင့်ရင်ကျောဖိတ်ဆို့မှုတွေဖြစ်ပေါ်နေလို့လည်းသိရပါတယ်။အခုလိုမျိုးရင်ကျောဖိတ်ဆို့မှုဖြစ်ပေါ်နေရတွေကမနေ့ရုံတက်ဆိုင်နေတဲ့ညနေရုံစင်းစင်တွေမှာအများဆုံးဖြစ်ပေါ်နေရပါတယ်။တဆုံးနေ့တွေမှာဆိုလို့ရှိရင်တော့တနေကုန်မီကအထိရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်နေလို့လည်းသိရပါတယ်။ရင်ကျောပိတ်ဆို့မှုအစိုးရဆုံးအချိန်တွေကမနေ့7နာရီလောက်ကနေစတင်ပြီးတော့နေ့လယ်7နာရီ7နာရီလောက်ထိကိုရင်ကျောတွေဆက်ဆုံးရရပိတ်ဆို့နေလို့လည်းတဝင်းစင်မှာနေထိုင်တဲ့သူတွေကပြောပြပါတယ်။အခုလိုမျိုးရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်နေတဲ့အတွက်ကြောင့်မလို့တချို့သောသူတွေကဆိုလို့ရှိရင်ရုံးစိတ်မမိမှာဆိုတဲ့အတွက်နောက်ဆုံးမှကားကနေဆင်းပြီးတော့လမ်းလျှောက်လာပြီးတော့အရှိတ်ဘက်မှာရင်ကျောပိတ်နေတဲ့နေရာကရောက်ရှိနေတဲ့ကားတွေကိုတွားရောက်ပြီးတော့စီးနှင်းနေရပါတယ်။အခုလိုမျိုးအချိန်တွေနဲ့ပတ်သက်ပြီးတော့ရင်ကျောပိတ်ဆို့မှုဒုက္ခတွေကိုခံစားနေကြရသူတွေကိုဒီတရားပြင်တာကနှစ်ဖက်လောက်ရှိနေနှစ်ဖက်သလုံးပြင်တာကနှစ်ဖက်သလုံးကြည့်ရပြီတခါတည်းနှစ်ဖက်သလုံးကြည့်ရပြီတော့ကသွားလာတာအဆင်ပြေဘူးပထမဆိုလို့ရှိရင်7နှစ်ခွဲလောက်မှထွက်တယ်အခုဆို9နှစ်ခွဲလောက်ကစထွက်တယ်အားလုံးအခက်ခဲကတော့ချိန်နေလဲကုန်တာပေါ့နောက်တော့ချိန်နေလဲကုန်ပြီးတော့ဖီးလဲမပေါက်တခါကျပတ်စပ်မရဘူးဒီစမားလေးတွေကဒီလိုပြောနေတာတော့သူများနိုင်ငံနေဆိုတာညာပိုင်းလုတ်တယ်လုတ်ပြီနော်ဒီကတော့နေပိုင်းလုတ်ပြီးတော့ညနေ4နှစ်ခွဲ5နှစ်လောက်ကျရင်လူမရှိတော့ဘူးဆိုတော့ကကြောမကြာသေးနိုင်ကြားကုန်တာအဲ့တော့ပြည်သူတွေဒုက္ခရောက်တော့သွားလာလူတဲ့လုံးလုံးတဲ့လူတဲ့ဒုက္ခရောက်တယ်တစီသမားတွေဒုက္ခရောက်တယ်ဒိုင်းသမားတွေဒုက္ခရောက်တယ်အကုန်လုံးပါလမ်းတော့တော့ပြင်နေသလိုဒီနေ့9ဝိုင်းဆွဲရမယ်တော့3ဝိုင်းနဲ့တင်ပြတ်သွားတယ်ခီးတယ်တွေသွားလာအလုံးဒုက္ခတောက်သွားတာပေါ့နော်အခုသာဆိုရင်ကျွန်တော်တို့တလာနေတော့ရှိပြီပေါ့နော်ပြေတာဆိုရင်အခုဒုက္ခတော်တော်လေးကိုရအောင်အခုကဆရာရရဲကိုလက်ရှင်တွေဖမ်းမှာ1000ဝယ်1000ဝယ်အဲ့လိုမျိုးဖြစ်တော့ကိုဒုက္ခတွေရအောင်လိုင်းနေတော့ပြိမ့်မယ်လို့ပြောကြတာအလဲဆုံးဘလောက်လောက်လဲဆိုနိုင်ဝယ်လောက်ကလည်းဆုံးမဟာဗန္ဓုကသတားပေါ်မှာခင်းထားတဲ့လမ်းဟာနှစ်ဖက်လုံးဆိုးရွားမှုတွေဖြစ်ပေါ်နေတာအချိန်ကာလကြာမြင့်နေပြီဖြစ်ပေမဲ့ပြုပြင်မှုတွေမရှိခဲ့ပဲအခုလိုဆူဆူဝါဝါပျက်စီးမှုတွေဖြစ်ပေါ်ချိန်မှသာပြုပြင်တဲ့အတွက်သွားလာရေးအခက်အခဲတွေဖြစ်ပေါ်ခဲ့ရတာပါဒါအပြင်တရားပြပြမှုတွေပြုလုပ်မယ်ဆိုတာကိုစုတင်ကြညာအတိပေးမှုမရှိဘဲပြုပြင်ခဲ့တဲ့အတွက်ရင်ကျောပိတ်ဆို့မှုတွေပုံမှုဖြစ်ပွားရတယ်လို့လဲဒေါပုံမြို့နယ်မှာနေထိုင်သူတဦးဖြစ်တဲ့ကိုစိုးနိုင်ကပြောပါတယ်။ဘယ်ဒီလမ်းမပြင်ခင်ကတော့တရားမပြင်ခင်ကတော့ဟိုတိတ်ပြီးတော့အကြာကြီးတော့မဆောင်အောင်ပေါ့လေအခုလမ်းပြင်နေတဲ့အခိုက်အတန့်မှာတော့အရင်ကတရားပေါ်တက်လို့ရှိရင်9မိနစ်10မိနစ်လောက်နဲ့တော့ရောက်တာပေါ့ဟိုဘက်အချမ်းအခုလမ်းပြင်နေတဲ့အချိန်မှာဆိုရင်တော့တခါလေကြာလဲ9ကွယ်တခါကြာလဲ45မိနစ်လောက်ကြာတာ။သွားရလာရေးကြတော့အဲ့လိုပိတ်တဲ့အခါကျတော့အခက်ခဲရှိတာပေါ့။တဏျာနဲ့တဏျာမြို့ထဲရောက်ဖို့45မိနစ်တဏျာလောက်စောင့်နေရတဲ့အခါကျတော့ကြံ့ကြံ့မှုရရှော့ရှိတာပေါ့။ဒီမှာပိတ်တာကတော့အခုလမ်းပြင်နေရတော့မနေ့ထက်ကစပြီးတော့ပိတ်တော့တာပဲ။7နှစ်ကွယ်9နှစ်လောက်တွေကစပိတ်ပြီ။ညနေအထိကိုတောက်လျှောက်ပိတ်တာပဲ။အဲ့ဒီမဟာဗန္ဓုရတရားကိုတန်လင်းကြောက်တန်းမော်တော်ယာဉ်လိုင်းတွေနဲ့တာဂီတာပတ်ကလာတဲ့မော်တော်ယာဉ်လိုင်းတွေကအများဆုံးဖြတ်တန်းကြပါတယ်။တန်လင်းကြောက်တန်းတာကိတဒေါပုံစတဲ့နေရာတွေကရုံးဝင်တန်းတွေကုမ္ပဏီဝင်တန်းတွေအလုပ်သမားတွေကအဲ့ဒီတံတားကိုနေ့စဉ်ဖြတ်တန်းပြီးအလုပ်ရှိတဲ့နေရာတွေကိုသွားလာနေကြရတာဖြစ်ပါတယ်။အဲ့ဒီအတွက်အခုလိုရင်ကျောပိတ်ဆို့နေတဲ့အခါအလုပ်ချိန်အမီရောက်ဖို့အခက်အခဲတွေဖြစ်ပေါ်နေရပါတယ်။အဲ့ဒီတံတားအနည်းမှာဈေးရောင်းချနေသူတဦးကတော့နေ့စဉ်ဖြစ်ပေါ်နေတဲ့ရင်ကျောပိတ်ဆို့နေမှုနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။
อ่ะแค่ที่เราชี้ไปเลยว่ามันนับไปเนาะแค่ชี้ได้บ้างเนาะมันเลือดรัวอะไรมันยาวเยอะเส้นเนี่ยตัวก้าวตัวนั่นส่วนไอ้นั่นขนาดเปียดเลยมันรู้ก้าวเรารู้เปียดได้ไหมอ๋อมันนับไปเส้นไหนเรามาซาไปได้ปะเส้นไหนยันนี่เส้นไหนเราถือไปได้ปะเขาก็อ่าเลยแต่ยิ่งไปก้าวลาลาเราจ้องตะกงว่าทีนั้นยังไม่เลยมาอีพีนเราดีลาลาทีมาไปก้าวลำยาจะได้บ้างเนาะเขาก็ยิ่งจะไปสู้มือฮะนี่เส้นนั่นไปคนละลายแล้วก็ซาเต็งโซวาบี นี่เลยสัตว์นายสัตว์นายเฉยหนุ่ยที่ถ้าจะพัฒนาสู้สู้ว่าไปแต่ป่าเลยนั่นเองยงเส้นเจนนั่นเองงานนายแล้วก็สาบีงานเช่นนายกูนายที่ไปสู้ในระดับเช่าป่าเลยยิ่งจะไปสู้มุสู้ว่านี่นะจ๊ะไม่แน่หนุ่ยฮะแล้วเช่นมีอังตัวหลานนายบุยิ่งจะสาเต็งไปสู้เรื่องนี้ยากันเองเพสการีบอกว่าเส้นแรงเช่าปีถ้าจะให้กูยาวชินนี่เลยเพสการีกูตัวยาวลุจะเส้นเปียงเลยเส้นในหมู่เรียบลงนี้จะยาวไปเลย ก็แค่ที่เดียวตัวละลูกจ้าเราก็เช่นนี้ลูกๆอะไรดูจะบูซูเราเอาหรอกแล้วก็ในแต่ละกุศลแรงเช่าเนี่ยจะพาไปลูกลาบอย่างเงี้ยหรือแบบแรงเช่าก็เช่าพาไปลูกแรงเช่าอ๋อก็จะคือลูกที่ยังสิงห์มาเลยก็ได้กูจะมีแรงเช่าเนี่ยว่าดูจะก็คุณเนี่ยแรงเช่าที่แม่ก็แกซี่อะไรเดี๋ยวไปสู้อะไรก็จะแรงที่เช่าเนี่ยไอ้เส้นนี้เราก็จะไปบ้านเราแค่ไปลูกเชียร์สุดอะไรก่อนเนาะอ่าแค่เดียว ก็ว่าดีมาแทนแล้วเช่าเนี่ยอย่างนี้เดี๋ยวมันแทนเช่าได้แล้วไม่เช่าหัวมันก็ดีการีไปอยู่ในเช่าแต่ก็ว่าจะไปยันเนี่ยแล้วก็เสียงแต่เนี่ยบอกแต่เนี่ยเดี๋ยวเราเลือกได้ไหมเราออกมาโอ้โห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 
တရားကိုတက်ဖို့ယင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်နေတာကြောင့်ယင်စည်းကမ်းမလိုက်နာတဲ့ဖြစ်ရပ်တွေလည်းဖြစ်ပေါ်နေပြီးတချို့ယင်တွေကတစ်ဖက်ယင်ကျော်ကကြော်တက်မောင်းနေမှုတွေလည်းရှိနေပါတယ်ရင်ကျော်ပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးကိုရိုင်းကြုံတွေ့နေရသူတချို့ကအခုလိုပြောပြပါဗျ။ချိန်နေကုန်တာပေါ့။ဟမ်။ဘာလို့လဲ။ခဏမင်းနဲ့ရောက်မနေရမှာ나이ကွက်တော့။ဟောတာမကိုက်။ပြီးနေရတဲ့ဒီအတိုင်းပဲ။တွားနေကြ2000 2000ပဲပြီးတယ်။ကိုမကွေးဘူး။ဟဲ့ဟဲ့တော့လည်းပြောမယ်ဆိုရင်တော့ရင်ကျော်ကမတရားကြက်တော့လေ။ဘယ်ပြောမလဲ။ဒီရနေပြီးတော့ဒီခုံးတရားဟိုဘက်ကများလုံးမောင်း2မိနစ်။ခါရဒီမှန်တစ်နာရီလောက်ကြာ။ဟန်ရရမကောင်းတော့ဘူးတန်းနေရပြင်းနေတော့ကိုပြီးတော့လက်ရှိရန်ကုန်မြို့မှာရင်ကျောပိတ်ဆို့မှုတွေကိုခုံးကျော်တရားတွေတိစောက်တာကွန်ကရစ်တုံးနေချပြီးမောင်းနှင်ရမယ့်ရင်ကျောကန့်သက်တာတွေပြုလုပ်နေပေမဲ့ရင်ကျောပိတ်ဆို့မှုတွေဟာဆက်လက်ဖြစ်ပေါ်နေဆဲဖြစ်ပါတယ်ဒီလိုရင်ကျောပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာဖြည့်ရှင်းမှုတွေကိုမေကွန်းထုတ်ဝေဖန်မှုတွေရှိနေတာဖြစ်ပါတယ်